အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ကဒါ networking ဘူဒုဒနဲ့ကျွန်တော်ရှင်းလင်းသွားမှာဖြစ်တယ်အဲ့တော့ဘာကိုရှင်းမလဲဆိုတော့ကျွန်တော်တို့လူတိုင်းပေါ့နော်ဒါတစ်ကမ္ဘာလုံးကသုံးနေကြတယ်အင်တာနက်ပေါ့ကမ္ဘာလုံးသုံးနေကြတယ်ဆိုတော့ဟိုလူတိုင်းအိမ်တွေမှာခုနောက်ပိုင်းဆိုရင်အရင်ကလိုမဟုတ်တော့ဘူးဘာတွေရှိလာလဲဆိုတော့ကျွန်တော်တို့ router တွေရှိလာတယ် router တွေကနေကျွန်တော်တို့အင်တာနက်ကိုသုံးလာတယ်ဘာလို့ဆိုတော့ပုံမှန်တော့အရင်တော့ဆိုရင်ဒီဟာတွေခင်မစားဘူးကျွန်တော်တို့ single တွေကနေရှိရဲ့ဒီ internet ကိုသုံးကြတယ်အတူတူပါပဲသို့တော့ wifi နဲ့သုံးရတဲ့ကိစ္စကြတော့သူက wifi မှာကြတော့ဖုန်းလိုတတိပုဂ္ဂလသူက signal တစ်ခုတည်းကိုကျွန်တော်ဖမ်းတာမဟုတ်ပဲねဒီ router ကသူကနေ signal ပြန်လွှင့်ပေးတာအဲ့တော့ router ကလွှင့်တဲ့ signal တိုင်းကိုကျွန်တော်တို့ device တွေပေါ့နော်ရှိသမျှ device တွေအကုန်လုံးဖမ်းလို့ရတယ်ဖမ်းလို့ရဖြစ်တဲ့အတွက်ဖုန်းနဲ့ပဲဖြစ်ဖြစ် tablet နဲ့ဖြစ်ဖြစ် laptop နဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ဖမ်းပြီးတော့အသုံးပြုရတယ်အဲ့တော့မိသားစုသက်အဆင်ပြေတယ်တစ်ယောက်တည်းအတွက်မဟုတ်ဘဲနဲ့ grouper လိုက်တာသုံးလို့ရတယ်အဲ့တော့လူတိုင်းကစပြီးတော့ကျွန်တော်တို့ internet ကိုသုံးတဲ့အချိန်မှာ router တွေပေါ့နော် wifi ဆိုတဲ့ဟာမျိုးပေါ့ router လို့တော့မခေါ်ကြဘူးလူတိုင်းတော့ wifi ပဲပြောကြတယ်အဲ့တော့ wifi ကိုစသုံးကြတယ်အဲ့တော့ပြောချင်တာကကျွန်တော်တို့ wifi သုံးနေကြတယ်ဒါပေမဲ့အဲ့ wifi ကိုဘယ်လိုရတာလဲဘယ်လိုသုံးတာလဲဒါကိုကျွန်တော်ဒီနေ့မှာရှင်းပြပေးမှာဖြစ်တယ်အဲ့တော့ပထမဦးဆုံး router ရဲ့အလုပ်လုပ်ပုံတွေကိုကျွန်တော်တို့စပြီးတော့လေ့လာကြမှာဒီ router ပေါ့နော် router အလုပ်လုပ်ပုံကနှစ်မျိုးပဲရှိကျွန်တော်ခုနကပြောခဲ့သလိုပဲ router ဒီကျွန်တော်တို့ wifi ဆိုတဲ့ဒီ wifi ဆိုတဲ့ဒီ signal လေးကိုလွှင့်ပြီးဒီ signal လေးကိုလွှင့်ပေးတာဖြစ်လို့ကျွန်တော်တို့ကဖုန်းနဲ့ကျွန်တော်တို့ဒီ signal လေးကိုဖမ်းတယ် wifi ဖမ်းပြီးတော့ဒါ internet သုံးတယ်အဲ့တော့ဒီ router တွေကိုကျွန်တော်တို့ဘယ်လိုပေါ့နော် data ရလာတယ်ဆိုတော့ကျွန်တော်တို့ရှင်းပြပေးဖြစ်တယ်အဲ့တော့ဒီ data ကပေါ့နော်ကျွန်တော်တို့အခုလက်ရှိမှာသုံးနေတယ်ပေါ့နော် data ရလာဖို့ဟိုကျွန်တော် ISP ကဒါ internet ဝယ်ရတယ်ဖြစ်တဲ့တော့ ISP က internet service provider ပေါ့နော်တစ်ကမ္ဘာလုံးပေါ့နော် ISP ကနေဝယ်ရအဲ့တော့ကျွန်တော်တို့အဲ့ ISP ကနေရလာတဲ့ဟာဒီဘာနဲ့တည်မလဲဥပမာဒီ data တွေဆိုတာမျိုးလုံးနဲ့မမြင်အောင်ကျွန်တော်တွားနေတော့များသောအားဖြင့်တော့ဒီ fiber optic cable ပေါ့နော် fiber optic cable နဲ့ကျွန်တော်တည်ရတယ်ဒီ fiber optic cable ကဒါ frequency ပေါ့ laser frequency ပေါ့နော် frequency ပဲသူကဟို bandwidth များတင်နိုင်တယ်ဒီအကြောင်းတွေကိုတော့အခုကျွန်တော်က LAN ကြိုးရယ်ဒီ fiber optic cable ပေါ့နော် fiber ကြိုးနဲ့ LAN ကြိုးကအတူတူပဲသူ့ရဲ့ဟိုတည်ရဲ့ frequency ကိုပဲသူတို့တည်ရတယ် data frequency တည်ရတယ်အဲ့တော့ bit per second နဲ့သွားတာပေါ့နော်ဒါတွေကဟိုဘယ်လိုပြောမလဲအခြေခံရှိအောင်တချို့ဗီဒီယိုတွေမှာကျွန်တော်တက်ရှင်းပြအောင်မယ်ဒီ fiber ကြိုးကဘယ်လို fiber ကြိုးရဲ့အကျိုးမြင်တွေကစားဗျာဘယ်လိုဖြတ်တန်းသွားတယ်ဒီကောင်ကဘယ်လို bandwidth တွေနဲ့ bit per second တွေ caps ဘယ်လိုလုပ်တယ်ဥပမာ LAN ကြိုးဆိုရင်လည်း LAN ကြိုးတွေကနှစ်မျိုးရှိရပေါ့ LAN ကြိုးကတော့အခုအမျိုးအစားအဖြစ်ကျွန်တော်ပြောရမယ်ဆိုရင် LAN ကြိုးကနှစ်မျိုးရှိအဲ့တော့အဓိကအဖြစ်ပြောရမှာတော့လွယ်တယ်ဗျာကျွန်တော်အများကြီးမပြောပြတော့ဘူးဘာလဲဆိုတော့ဒီ LAN ကြိုးကနှစ်မျိုးရှိရ UTP cable နဲ့ STP cable အဲ့တော့ UTP cable ကဘာလဲဆိုတော့ UTP cable ဒီအဲ့တော့ဒီ UTP နဲ့ STP ကိုပဲကျွန်တော်ထပ်ပြီးတော့ရှင်းရမှာဒီဟာယူလိုက်တစ်ခုချင်းစီရှင်းနေဆိုရင်တော့ဗီဒီယိုရဲ့ရှည်သွားမှာအဲ့တော့ကျွန်တော်ကဒီဗီဒီယိုကြီးမရှည်အောင်လေကျွန်တော်ကဗီဒီယိုတွေကိုရှားပြီးတော့ကျွန်တော်ရှင်းရမှာ UTP ကတော့ MC twisted pair ပေါ့နော်ဒီကောင်လေးပေါ့နော် MC twisted pair ကသူကဒီမှာကြည့်လိုက်ပါ၄ကျိုး၄စုံပါတယ်ဒီကောင်ဒီ၈ကျိုးလန်ကျိုးပါအဓိကတော့ဒီ MC twisted pair ကိုကျွန်တော်တို့ RJ45 ခေါင်းအနေနဲ့ကျွန်တော်တို့ရိုက်ပြီးတော့ဒီ LAN ကြိုးတွေပေါ့နော်ဒီ router တွေကိုကျွန်တော်ထည့်ရဒီကြိုးတွေက data တည်ပေးရပေါ့အဲ့တော့ဒီ LAN ကြိုးကြီးကသူကရှေ့ကြီးတည်လို့မရဘူးနော်မီတာ100ဝန်းကျင်ပဲလောက်တာဖြစ်တယ်ကျွန်တော်တို့
ဒီလန်ဂျိုးကြီးနဲ့သိရမလားဘယ်လိုပြောမလို့အင်တာနက်ပေးလိုက်တဲ့ကုမ္ပဏီဆိုရင်ပေါ့ Mindel ပဲဖြစ်ဖြစ် Ooredoo ပဲဖြစ်ဖြစ်အင်တာနက်ပေးတဲ့ကုမ္ပဏီကနေအလန်ဂျိုးနေဆိုတော့သွားပြီးတော့တင်နေလို့မရဘူးအဲ့တော့ကျွန်တော် Fiber Optic Cable ကိုသုံးပါတယ် Fiber Optic Cable ကသူက bandwidth လည်းများတယ် frequency ပြပါ bandwidth ပေါ့နော်ပြပါ second တည်တဲ့နှုန်းတွေ data နှုန်းတွေက तू ကအများကြီးအဲ့လိုတည်လာပြီးတော့မှဥမာဘလောက်မတ်တော့ကိုရီးယား100မတ်တက်တယ်ဆို100မတ်တည်လာပြီးတော့မှသူ့ရဲ့အလုပ်လုပ်ပုံကချိန်သွားတာဒါပေမဲ့လေသာ frequency ဖြစ်တဲ့အတွက်ဒီဒီ copper ပေါ့နော် copper ရိုးရိုးကျွန်တော် frequency တဲကိုပြန်ပြီးတော့ကျွန်တော်တို့က convert လုပ်ရမှာဖြစ်တယ်အဲ့တော့မတူညီဘူးပေါ့နော်မတူညီတဲ့ data ဘောဘယ်လိုပြောမလဲအဲ့လိုอืม frequency ပေါ့နော် frequency မတူညီတဲ့အနေအထားမျိုးပေါ့ချိန်ရမှာဖြစ်တယ်ကျွန်တော်တို့ဒီကြိုးကလည်းမတူဘူးအဓိကပြောရမယ်ဆိုရင်တော့ဗျာကျွန်တော် translate လုပ်လိုက်တာပေါ့ဒီကောင်ကတည်လာတဲ့ဘာသာစကားတစ်မျိုးနဲ့တည်လာမယ်ဆိုရင်ဒီကောင်ကလက်ခံမဲ့ကောင်ကလည်းတူညီမှရမယ်အဲ့တော့နားလည်အောင်လို့ဆိုကျွန်တော်တို့ဒီ data ကိုချိန်တဲ့ media converter ဆိုတဲ့ဟာသုံး media converter ကအဓိကအားဖြင့်တော့ဒီ fiber ကြိုးကနေထွက်လာတဲ့ကြိုးပေါ့ transmit receive ဆိုတဲ့ကြိုးနှစ်ကြိုးကိုကျွန်တော်တို့ကအဓိကအားဖြင့်ဒီ packet ကြိုးပေါ့နော် packet ကြိုးသုံးတယ်အဲ့တော့ packet ကြိုးကကျွန်တော်ဒီမှာပြထားမယ်ဒီမှာ packet ကြိုး SC ပေါ့နော်အဓိကအပြင်အခုသုံးနေရတော့ FC ကိုကျွန်တော်တို့ကသုံးတယ် media converter ချိန်နေနေတာပေါ့နော် packet ကြိုး၄မျိုးရှိကျွန်တော်တို့အဲ့တော့ဒီမှာတော့ FC ကိုသုံးလိုက်တယ် FC transmit receive ကိုထည့်ပြီးတော့လောက်လိုက်တဲ့အချိန်မှာဒီကောင်ဒီmedia converter ကဒီ RJ45 ပေါ့နော် UDP cable တွေကို data ပြောင်းလိုက် auto chain တာ media converter ဆိုတော့ဒီ Viber ကျိုးကနေတည်လာတဲ့ bit per second data တွေကို router တွေကိုဝင်လို့မရဘူးဗျာကျွန်တော်တို့ Viber ကျိုးကအဲ့တော့ Passport ကျိုးနဲ့ FC ကောင်းလုပ်ပြီးတော့ကျွန်တော်တို့ media converter နဲ့ပြန်ချိန်တယ် media converter ကထွက်တဲ့ data ကိုတော့ RJ45 LAN ကျိုးပေါ့ RJ45 ဒီသူဒီမှာလေသူက RJ45 ကောင်း router မှာများသောအားဖြင့်၅ပေါက်ပါတယ်၅ပေါက်မှာ LAN ၄ပေါက်နဲ့ WAN တစ်ပေါက်ကျွန်တော်တို့ဒီများသောအားဖြင့် internet ရဖို့ကိုတည်ဆောင်ရတဲ့အပေါက်WAN WAN အဲ့တော့အဲ့ဒီအကြောင်းတွေလည်းကျွန်တော်ပြောပြပေးမယ် WAN တို့ LAN တို့ WAN ဒီ wide area network wide area network ဖြစ်တဲ့အတွက်ဒီကောင် internet ကိုပေါ့နော်တုံးတယ်ဥပမာဒီကြိုးကိုများကျွန်တော်တို့စဉ်းစားလိုက်တယ်တခုပြောရမယ်ဆိုရင်ဒီအခုထွက်လာတဲ့ကြိုးကိုကျွန်တော်က LAN ၄ပေါက်မှာသွားတက်လိုက် internet ကမရဘူးအဲ့ router ကျွန်တော်အဲ့ကြောင့် WAN မှာပဲထည့်ရ wide area network မှာထည့်ရပြီးတော့မှကျွန်တော်တို့ကဒီ LAN ကနေထပ်ပြီးတော့များဥပမာဒီမှာ router တစ်လုံးရှိတယ်ကိုကအိမ်ကြီးအကျယ်ကြီးပေါ့ဗျာ9တဲ့6တဲ့လောက်ရှိရဲ့ဆိုပါစို့ဒီ LAN ၄ကျိုးနဲ့ LAN ၄ပေါက်ပါတယ်ခါလေကျွန်တော်တို့ကပုံပဲဘယ်လိုပြော sharing လုပ်လို့ရတယ်အပေါ်ထပ်မှာတစ်လုံးထားမယ်ပြီးရင်အောက်ထပ်ပေါ့နော်အပေါ်ထဲဆိုစုပ်ထားထပ်မှာတစ်လုံးထားမယ်ဆိုရင်တတိယတဲ့ဒုတိယတဲ့ပထမတဲ့မှာဒီကောင်နဲ့တွေကျွန်တော်တို့ကဖြန့်ပြီးတော့ထားလို့ရတယ်အဲ့တော့အင်တာနက်တွေလည်းပတ်စံလေးမကုန်တော့ဘူးဗျာအင်တာနက်လည်းအများကြီးသုံးလို့ရမယ်ဒါမှမဟုတ်ရုံးခန်းတွေမှာလည်းအဲ့လိုဒါကြောင့်ကျွန်တော်တို့လိုတယ်ဆိုတာ networking လိုတယ်ဆိုဒီသဘောပါအဲ့တော့ media converter ကနေကျွန်တော်တို့ media converter ကနေကျွန်တော်ခွဲပြီးတော့ LAN ချိုးထွက်တယ် LAN ဒီမီတာ100အတွင်းမဲ့ကောင်းတယ်မီတာ100ကျော်သွားရတယ်လုံးဝမကောင်းဘူးအဲ့တော့ UTP နဲ့ STP cable အကြောင်းကိုလည်းကျွန်တော်ဒီမှာရေးထားတယ်အဲ့ဒါကိုလည်းကျွန်တော်အခုဒီထဲမှာကျွန်တော်ထည့်ပြီးတော့ရှင်းပြလိုက်မယ်ဆိုရှည်သွားမယ် UTP ကိုနည်းနည်းတော့ပြောပြလိုက်မယ်ဗျာ UTP ကများသောအားဖြင့်90%သုံးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့လူတိုင်းသုံးနေတာ UTP ပဲလက်ရှိဟိုပါပေါ့ကြိုက်တဲ့နေရာကိုကြည့်လိုက် UTP ကိုသုံးတယ်ဘာလို့လဲဆိုတော့ UTP ဒီ ground ကျိုးမပေါဘူး STP ကအရန်ရှုပ်သူဒီ ground wire ပါရှိရမြေကြိုးတက်ဖို့တော့တုံးတိုင်းမသုံးကြဘူးသုံးတာလည်းတော်တော်ရှားတယ်အဲ့တော့ UTP ကိုကျွန်တော်တို့သုံးတယ်ဆိုရင် RJ45 ကောင်းနေကျွန်တော်တို့ကိုယ်တိုင်ရိုက်ပြီးတော့သုံးတယ် UTP ကျွန်တော် LAN ကြိုးလို့ပဲခေါ်တာပေါ့နော် LAN ကြိုးအဲ့တော့ဒီ LAN ကြိုးရဲ့ frequency bandwidth နဲ့ဒီ fiber optic cable frequency bandwidth ကွာခြားဖို့အလုံးလုံးပုံအသေးစိတ်နောက်ဗီဒီယိုတွေမှာကျွန်တော်ပြောပြပေးမယ်ဒီနေ့ကတော့ဘာလို့လဲဆိုတော့ဒီဗီဒီယိုတစ်ပုဒ်တင်ရှည်သွားပြီးတော့လေဟိုပြင်းသွားမှာဆိုအဲ့တော့အဲ့ဒီ
အင်တာနက်ရတဲ့အကြောင်းရင်းကိုသိပြီလို့ထင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ ISP ကနေစပြီးရအဲ့တော့ ISP လို့ဖြစ်လာတာလေးနောက်ပိုင်းပေါ့နော်အများကြီးပြောအောင်ဘာလို့ဆိုတော့ networking ကဒါအခြေခံ basic ပေါ့နော် basic ကိုမှဘာမှမရှိသေးဘူးပေါ့နော်အများကြီးကျင့်ပြတ်မှာ networking ကိုစပြီးတော့ကျွန်တော်တို့လေ့လာမယ်ဆိုရင်အရင်ကြီးကိုကျေကျေပြန့်ပြန့်လေ့လာမှာဖြစ်တယ်အဲ့တော့ဒါလောက်တက်ရင်ကိုလေကျွန်တော်တို့ဒါအခု Wi-Fi ကိုကဲဒီလောက်လေးတက်သွားပြီဆိုရင်ကိုတွေက MPD တို့ Mytel တို့ Ooredoo တို့ Telenor တို့မှာဒါဝင်လုပ်လို့ရတယ်ဒါအခြေခံလာတာ9သိန်း6သိန်းလောက်ကိုကျွန်တော်တို့ဒါစပြီးတော့လုပ်လို့ရတယ်အဲ့တော့တကယ် networking pro ကျသွားပြီဆိုရင်တော့ကျွန်တော်ခုစင်ကာပူတွေမှာထွက်အလုပ်လုပ်ကြရလို့ရှိရင်စင်ကာပူတို့မလေးရှားတို့ networking တော်တော်များများအလုပ်လုပ်ရတဲ့ company တွေအဲ့ဒီမှာဆိုရင်ဝယ်လာတာအောက်ခြေ360 100ကြားမှာဒါရှိဒီ networking CCN area ဒါကျွန်တော်တို့ on လောက်ပြီဆို360 300ကြားပြီးမလို့ဒီရဲ့ပညာပေါ့ပညာရက်ကnetworking ရဲ့ပညာရက်ကအဲ့တော့ CCN တွေကိုကျွန်တော်တို့အတင်းကျွန်တော်တို့စူးစမ်းကြရတယ်လူငယ်တွေဘာလို့လဲဒီတော့နော်ကိုယ့်ရဲ့ဝမ်းစာပေါ့နော်ဒီကာရီယာပေါ့ကာရီယာတစ်ခုကိုကရသွားပြီဆိုရင်ကိုယ်ဝင်ငွေကနောက်ကလိုက်လာအဲ့တော့350 360လောက်ကပြောမပေါက်ပြောဒါ basic ပဲရှိသေးတယ်အဲ့ဒီစစခုံပြီးမှဝင်နေဆိုရင်ဒီလန်ဂျိုးတွေဒီ TCP IP တွေ website mode တွေတည်ပြီဆိုတာနဲ့ကိုကျွန်တော်တို့ရဲ့လာတာ360ကစတယ်ဒါသူများနိုင်ငံတွေမှာပြောတာအဲ့တော့ထားပါကျွန်တော်တို့တွေကအများကြီးပြောရင်ရှေ့တော့မှဖြစ်တယ်ဒီနေ့ဒီလောက်ပဲနောက်ထပ်ဗီဒီယိုတွေမှာဆက်ပြီးတော့ကျွန်တော်ပြောတော့မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်